ားပါမှာအဲသူကကျတော့ဟိုပါပေါ့တာရိုက်ထားတဲ့ပုံစံမျိုးလေးလုပ်ပြထားနော်ဒါလေးလည်းပါတယ်ကျေးဇူးပါဒါလေးဘယ်လားလဲနင်ဒီပြောငါကြီးဒါလေးလာတယ်ဒါလေးလာပါကောနော်ဒီတိုင်းလေးကိုမှဆွဲချွေလေးနဲ့ကုတ်ပြီးမှစိတ်လေးပတ်လိုက်ရင်လာမှာနော်အနာပါရင်တော့ငါကြီးအနင်းဒီပြောပါငါကြီး20ယောက်20ယောက်မရဘလောက်ပေးထားလို့လဲအနာပါလို့ပါစိတ်ပေးထားစိတ်ပေးထားလို့ပါတဲ့20ယောက်တည်းကြိုက်ဒါလေးကနေဆွဲလေးလုပ်လို့ရဘလောက်တောင်းမိုင်းလဲတောင်းမိုင်း5000ဘယ်ရောက်လာဘပိုင်ကျေးဇူးပါ5000တတောင်းခွဲကျေးဇူးပါညော့ပါရနော်။ဒါပါလေအပွင့်တော့ငရှိပွင့်ကျေးဇူး။ရှောင်းမင်းဟာလေးကိုရောင်းပြီးတော့ခဏလေး။ဒါလေးကမျိုးရှူသွားတယ်နော်။ရေရှူသွားတယ်။ကဲရောင်းရအောင်ဗျာ၆သိန်းနဲ့လေးရထားတဲ့ဟာလေးရောင်းပေးမယ်။စနုံမင်းကင်းပုံကလေးတွေပေါ့ပုံစံလေးပါနော်။ဆွဲဒီလေးနဲ့လက်စွပ်ကလေးနှစ်ခုပေါင်းအောင်ပါကျွန်တော်တို့၆သိန်းနဲ့ရထားတယ်။ကြိုက်တဲ့မိတ်ဆွေတွေညီကိုတွေနော်။ပေလေးတိုင်းပေးမယ်ဗျာ။ကြောက်မျိုးတန်းတော့ရှယ်ပဲ။တို့နဲ့မှာမှဲ့ကလေးတွေပါသွားလို့နော်မှဲ့မပါရင်တော့မိုက်ပြီနော်10ပိုင်းကြောက်ပဲအနာစာရှင်းတယ်မှဲ့တော့ပါမယ်နော်အနာမပါဘူးဗျတော့ပေလေးတိုင်းပြီးတော့ကိုတို့ရောင်းပေးမယ်နော်အဲ့တော့တွေးထားတာလေးရောမိုက်တယ်ဗျအပေါ်မှာမမောက်လေးတွေးထားတယ်စနုံးမကင်းဦးမှာတို့ကအပေါ်မှာဒီမိုးကုတ်ကြောက်ပုံစံမျိုးပါနော်မမောက်လေးတွေးထားတာတို့ကဒီတာခွက်တော့မကျန်ဘူးပေါ့ရှော့ရှော့လေးနဲ့မမောက်လေးတွေးပေးထားတယ်နော်အလေရနိုင်လေးတိုင်းရောက်ဗျနော်၆တတမကိုရှိမယ်6တရမရှိရှိမယ်3တရမ3ရှိပါတယ်နော်ဒီအပေါ်ဟိုအကြီးဆုံးပွဲပါနော်ဒါလေးကလက်စွပ်ကလေးပါ5တရမရှိရှိမယ်6တရမခွန်ရှိပါတယ်4တရမတရှိပါတယ်ဗျာနော်တကယ်တော့4တောင်ဗျာ4တောင်မှာဗတင်ကစနုံမင်းကင်းပုံစံမျိုးအလားဆင်လိုက်တာပါနော်ဟုတ်တယ်ပါဟုတ်ကဲ့ပါခွေနော်ဒါလေးကြိုက်တဲ့ယူမယ်6သိန်း3တောင်ပထမဦးဆုံးလူပေးမယ်ကျွန်တော်အောက်ကနမဲတွေပါခုတ်ပေးမယ်နော်6သိန်း3တော့6သိန်း3တော့မှာ63လို့ရေးပေးပါနော်63လို့ရေးပေးပါဒါလေးကဟိုတနေ့ဈေးပေးတာလေမရတဲ့ဟာလေပေးပြီကိုကျော်ကိုဦးရရယ်ကျေးဇူးပါကိုတင့်လင်ထူနာကြရယ်ရှင်လေးအာကြည့်ပါကြည့်ပါကြည့်ပါဦးလေးနောက်ကြရယ်မကိုက်ဘူးဗျကိုကျော်ကျော်ကိုကိုဦးရေးဘေးစမစတာဖုန်းနံပါတ်လေးလာပေးပါဗျာမကိုက်ဘူးဗျကိုကျော်ကိုကိုဦးရေးဘေးစမစတာဖုန်းနံပါတ်လာပေးပါဗျာကိုအောင်ဆန်းဝင်းနောက်ကြရယ်ကိုကောင်းထက်နောက်ကြရယ်ကျေးဇူးပါရှမ်းဖုန်းနောက်ကြရယ်ကိုရမွန်နောက်ကြရယ်ကိုမင်းကိုနောက်ကြရယ်တွေ့ရသွားတယ်ကိုကိုဦးကိုကျော်ရရဟုတ်ကဲ့ပါဝေယူအားပေးတဲ့ကျွန်တော်ရဲ့မိတ်ဆွေညီကိုကက်စတာမှာအားလုံးစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံ၍ကြောက်လေးတွေနဲ့အတူကိုတို့လက်ထဲမှာကြောက်ကလေးတွေပိုင်ဆိုင်ခွင့်ရတာနဲ့တူပေါ့နော်အဲမင်္ဂလာရှိရမင်္ဂလာလားယန္တနာရှိရယန္တလားဆိုတဲ့ဇာတ်တိုင်းပဲအားလုံးတော့မိတ်ဆွေညီကိုတွေစီဝါလက်လာပါတွေတိုးတက်ကြပါစေလို့ဆုမွန်ကောင်းတောင်းပေးပါရနော်ဒါလေးကျေးဇူးပါဘဘူးလေးဒါလေးကျေးဇူးပါဗျ။လာမယ်လာမယ်နော်အကိုလာမယ်။ဒါလေးဘယ်လိုလဲဗျ။ဘလာမယ်။50ယောက်ရမလား။ကွာပါ။ကျေးဇူး။50ယောက်ကွာပါတဲ့။ဒါလေးကျေးဇူးပါ။ကျေးဇူးပါဗျ။ကျေးဇူးပါနော်။တိတ်တိတ်မမလေးရဘယ်လိုလဲ။တိတ်တိတ်မမလေးတွေ။ဘယ်လိုတော့။ဟော။ဘလောက်ဘလောက်ပြောလဲခွဲဝင်လို့ရလားမဲမဲကြီးမဲမဲကြီးဒီတုံးခုဘလောက်လဲတုံးခုတောင်းမိုင်တောင်းမကြီး5တောင်းအောင်5တောင်းအောင်တောင်းမိုင်3000တောင်းမှရှိတယ်ဟာတောင်းအောင်ကြိုက်တယ်ပေးပေးရမလားဟာတောင်းအောင်ဟာတောင်းအောင်ဝေးမှာတတောင်းခွဲတခုတခုဘလာမလဲဒီမှာကြောက်ကျဲနဲ့ပြုတ်နေပြီနော်ဖန်စီလေးလေအဲ့လေဖန်စီကြောက်ပြုတ်နေတယ်လေတခုတတောင်းခွဲတတောင်းခွဲတတောင်းခွဲဘလာမစီးမလဲဟာတောင်းတော့မရနိုင်ဘူးလေမကြီးဘလို့ငါးတောင်းလဲလေးကိုပါနှစ်တောင်းခွဲသုံးတောင်းတော့ရှိ
อามาတော့ပရေလောက်ကျွေးရတော့ကျွန်တော်လည်းမတက်နိုင်ဘူးလေကြောက်ခေါ်ကဘာမှမတက်အောင်ပရေဝတ်တယ်2000ဝယ်2000ရှိရတယ်ဟုတ်ကဲ့โอเคโอเคပရေကကြပါပြီเนาะကျေးဇူးဒါလေးဘလောက်လဲဗျတင်းတင်း90လောက်我的世界还是很好的。哎呀妈的不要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 这样没有奶了没有奶了这个东西不要了我把我们的奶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 了ပြီးရင်ကျန်တဲ့ဖုန်းတွေကိုဝေးတွေကိုငွေလွှဲခိုင်းမယ်ကေဘေးတွေကိုကျန်တဲ့ကေဘေးတွေကိုငွေလွှဲခိုင်းမယ်ဆိုရင်တော့ဒီဖုန်းနံပါတ်ကလွဲလို့ကျန်တဲ့ဖုန်းတွေကိုငွေလွှဲခိုင်းမယ်ဆိုရင်တော့လူလိမ်ပါဗျာနော်အကောင့်အတုတွေပါအခုတော့ဂယုဆိုင်ပေးပါဗျာနော်ကျွန်တော်မိတ်ဆွေညီကိုတွေအခုလက်ရှိလိုက်ထဲမှာကြီးရှုနေတဲ့အကိုတွေရှိကိုတစ်မျိုးမဟုတ်တစ်မျိုးမျိုးတစ်ဖုန်ဖုန်နဲ့လူလိမ်နေလာလိမ့်မယ်နော်အခုတော့အเจ้าကိုဝယ်လိုက်ဝယ်တဲ့ကိုတွေကျွန်တော်ဒီကြောင်လေးကိုရောင်းတယ်ရတော့တာတူပဲရတော့မှာကျန်တဲ့မရတဲ့ကိုတွေက9ယောက်ရှိမယ်9ယောက်ရှိမယ်10ယောက်ရှိမယ်ဆိုတော့မရတဲ့အကိုတွေကိုလူလည်းအမှတ်ထားပြီးမှအကိုတို့ရှက်ပေါက်ကလာပြီးတော့အကောင့်အတုနဲ့တိုးတိုးနဲ့ဆိုတဲ့ပုံတွေရောနမယ်တွေတုံးပြီးမှယူတုံးပြီးမှအကိုတို့ရှိလာလို့ရှိရင်အကိုတို့မယုံပါနဲ့ဗျာနော်ကျွန်တော်ဘဒုဟိုမှာရှက်ပေါက်ကနေမှကြောက်မရောပါဘူးနော်ကိုယ်ဒါလေးကကျွန်တော်မိတ်ဆွေတွေညီကိုတွေအလိန်ခမ်းမှဆိုလို့ကျွန်တော်ပြောပေးခြင်းဖြစ်ပါတယ်ဗျာနော်ဒါလေးဘလားလဲဘော်ဒီလေးဒါလေးဘလားလဲစဲပိုင်းလားပါချက်ထုတ်ခဲ့တယ်ဒီမြေလုံးပြီးခဲ့ဘာလုံးလို့လုံးလို့ဟုတ်ကဲညီမလားဖေးရမလားမောင်းပဲလားဘောကဟိုနောက်ကဘာလုံးမလို့လားသူကမယူနဲ့ဘောမယူမလို့မပေးရမလို့နိုင်တတိလေးကဘာလဲဆက်နေတိမ်းပေးထားခဏလေးမပတ်ရတဲ့ဟာဟောမပတ်တဲ့ဟာကျင်းလို့လားကိုဟုတ်မိလိုက်ဒါလေးလာလားအခုလေးမမေးနဲ့မမေးပါဘူးကိုဒီမှာအခုတော့ဝင်နေတယ်နော်ကိုယ်တရွှန်တပွင့်ဘော်ဒီတပွင့်အရေးတပွင့်ဝင်မယ်နော်စိတ်ကြစိတ်ကြကိုခုန်ခုန်ခုန်တပွင့်လာလားကျွန်တော်အကောင်းကောင်းဝင်ပေးမယ်ကောဝိုင်းဝိုင်းလေးမမဆော့ဆော့လေးပဲအဆင်လူပေါ့နော်အဆင်လိုက်လေးဖြစ်အောင်ကျွန်တော်ဝင်ပေးမယ်နော်ဒါ12တိတ်တော့မမီဘူးဗျာနော်ကျေးဇူးဒါလေးက10ယောက်ကြိုက်တယ်ရမလားခွာတယ်ကျေးဇူးဘကူလေးကဘလောက်လဲဥတီပွားခုန်ခုန်အစီလေးနင်းနင်းပြောပါကောနင်းနင်းပြောပါအဲ့ဒါလည်းမေးပြီးမလို့20ယောက်ကြိုက်တယ်20ယောက်ကောင်းကပြရလားဘလောက်ဘလောက်ကြိုက်တာလဲ20ယောက်ကြိုက်တယ်နော်ပေးရမလားပေးကြည့်လိုက်ပေးကြည့်လိုက်20နှစ်တတမှာအရင်မနေဘူးတော့ကို20တတမှာရှိရှိမယ်18တတမှာတုံးရှိမယ်7တတမှာခွန်ရှိမယ်ဗျာနော်မနေဘူးဗျပေးရမလားဘလောက်ဘလောက်ကြိုက်တာဟိုဒီသားပါဘယ်လိုတော့ခေါ်ရတာပါရင်လေကိုအခုလေးတွေကျွန်တော်ပြန်ပေးလိုက်တဲ့အပွင့်လေးတွေဟောဘော်ဒီမပါဟုတ်တဲ့ကိုခေါင်းရယ်ခြွံရယ်အေးရယ်နော်ဟုတ်ကဲ့ဘော်ဒီသားမပါဟုတ်ကဲ့ဟုတ်ကဲ့ပေါ့သုံးမဲ့သုံးမဲ့ပေါ့ခလေးဘလောက်လဲဟာရပြောတယ်နီနီပြောပါအားရခေါ်ထားရတယ်နီနီပြောပါကျော်လေးလှရဟိုနော်လက်လေးမှာနော်အမျိုးသမီးလုံးဝကိုချေရတဲ့သမီးလေးတွေပဲဖြစ်ဖြစ်ကိုချေရတဲ့အမျိုးသမီးတွေပဲဖြစ်ဖြစ်ကိုချေရတဲ့မိခင်တွေပဲဖြစ်ဖြစ်နော်ရန်လှတယ်နော်ကိုတောက်ကပင့်ကာလာနဲ့ပေါ့နော်ကျောက်ကမျိုးတလေးရန်ကောင်းတယ်ကာလာတော့ပြောတော့မဟုတ်ပါဘူးနော်ကာလာတော့ချိုးပါရနော်အဲ့လေဘလာမဖြစ်ပါဘူးနီနီကက်ကက်ဟုတ်လားဟော130ထွက်တာတယ်130တော့မမီဘူးနော်ကျေးဇူးပါဒီဟာဝါတခါလေးရောပါဖေးတရားလေးလားဟုတ်ပါဘူးဒါလေးဘလာလည်းကြီးဟိုအဲ့ဒါ350ခေါ်တာတယ်နီနီပြောညီလေးနီနီပြောပါ50ပတ်ချလဲကြိုက်တယ်50ပတ်ချလဲကောင်းကောင်းဘလာလာဖြစ်ပါလဲငါကြီးကဆောင်ရအကိုကြီး55ပဲ။အဲအကိုလည်း50ပတ်ချလဲကြိုက်ပါလေလို့ပါ။50စီးမလား50။စီးပြီးမှဆွဲငါကြီးအကိုရှိမှစီးပြီးမှဆွဲငါကြီးလို့မင်းနဲ့လည်းတဲ့ချင်တော့စီးအောင်နော်။
တင်းကြီးပိုင်းကြိုက်တယ်ဟုတ်ကဲ့ပါတင်းကြီးနိုင်မလေးတွေကျွန်တော်ရရင်ဝယ်ပေးမယ်နော်ကျွေးလာမယ်ဗျကျွေးလာမယ်အညစ်လေးပါဝါနော်ကျေးဇူးဘာလဲဘလားလဲကွန်ရမယ်တော့လေဘလားလဲဗျတင်းပိုင်းကြိုက်တယ်တင်းပိုင်းငါတင်းရောက်ငါတင်းရောက်ကြိုက်တယ်ဗျကြောက်တာလေးကညှက်ချောတာလေးချက်ချောတာကြောက်ကြောက်တာလေးကညှက်ချောတာလေးမှာကျွန်တော်လမ်းပန်းလေးတွေနဲ့အဆန်လေးတွေပေါ့နော်အဆန်လေးပါကြောက်တာလေးကမဆိုးပါဘူးကွန်ရမယ်တော့ပါနော်အဲ့ဒါဘယ်လောက်မှဖြစ်မလဲငါတိတ်အောင်ကောင်းကောင်းပေးမယ်ငါတိတ်အောင်နှစ်တိန်ခွဲကြတယ်နှစ်တိန်ခွဲရှင်းမလားဒါလေးနှစ်သိန်းပဲပါနှစ်သိန်းပဲစီးမယ်ဆယ်သိန်းဝင်းကြီးဆွဲကျိုးဆယ်သိန်းဝင်းကြီးလာမယ်လာမယ်နော်အနည်းအပ်သွားတဲ့ဆယ်သိန်းပိုင်းဟောဆယ်သိန်းပိုင်းလာမယ်လာမယ်နော်90အောက်ပေါ့โอเคလာမယ်လာမယ်ကြာဟာဘယ်လောက်လဲ90ပဲဆက်လိုက်တယ်ပေးရမှာလားဒါဘယ်လောက်လဲဘော90စီးမလားစီးပါဘာစီးပြီးမှဆိုင်ရစီးပါဘော90ပေးလားဒါလေး90စီးမယ်ဒါလေး90စီးမယ်တော့ကိုကြောက်လေးလက်စွပ်တပွင့်ရဲ့နံပါတ်တစုံပါနော်ဒါလေး90စီးမယ်ဒါလေးဘယ်လောက်လဲဗျ Initial ကက်ကက်ဘလားဖြစ်ပါလဲဟာ900လောက်အိုးမာလေကက်ကက်ကို900လောက်ဆင်းပါကြောက်တော့ကြိုက်တယ်နော်စင်းကြီးအကြီးကမညီဘူးဗျာနော်အကြီးလေးရှင်းကြည့်ပါဘာဒီမှာပို့ပြီးတော့တိတားတယ်နော်ကျွန်တော်တို့ကအပြင်မှာမျက်စိနဲ့ကြည့်ရတဲ့အတွက်ကြောင့်ကျွန်တော်မိတ်ဆွေဝယ်လက်တွေကိုကျွန်တော်တို့ကတကယ်ကိုအစွမ်းကုန်အစွမ်းကုန်ခေါ်ပါလားကျွန်တော်ထုတ်တော့ရတယ်နော်ပညာထုတ်တော့ရတယ်ပေါ့ကျွန်တော်တို့မျက်စိမှောက်လို့မရအောင်မျက်စိမှားလို့မရအောင်ကျွန်တော်မိတ်ဆွေညီကိုတွေရုံရုံကြည်ကြည်နဲ့ဝယ်လို့ရအောင်အကုန်လုံးဝယ်တဲ့ပစ္စည်းတွေကမြင့်အောင်တန်ရတန်ကြီးထက်ရော့အောင်ပေါ့ကျွန်တော်တို့ကဝယ်ပေးနိုင်အောင်အမြဲတမ်းစူးစမ်းရတယ်ဝင်နော်ဟုတ်ကဲ့ဒါလေးကကျေးဇူးပါဒါလေးဘယ်လောက်လဲဗျတကောတလေးဘလာလဲဗျဒီနေ့တုံးရဘလာမှဖြစ်မှာလဲဗျဟော150အောက်ပေးလို့မရအောင်ဟုတ်ကဲ့ပါကြောက်တော့ကြိုက်တယ်ဗျာ100ပေါ်ပေါ်လာမှဖြစ်ဘူးလား150အောက်ကိုမရတာโอเค150အောက်မရဘူးတဲ့ဘယ်နော်ကျေးဇူးအနာလေးပါလို့ပါနော်အနာမပါရင်တော့ကြိုက်တယ်တလေးတိန်90ဗျနံပါတ်တစုံရဲ့လက်စွပ်တကွင်းရဲ့ဈေးရည်နော်ဈေးအလုံးကအတက်ပါနော်ဈေးကြိုက်တဲ့အကူတွေအတွက်နော်နံပါတ်တစုံရဲ့လက်စွပ်တကွင်းရဲ့တိန်90တလေးက2တိန်ပဲပါဗျခွင့်ရမယ်တော့ပပူလေးပါဒီနေ့ပတိပိုင်မလားဘူးနော်ဒီနေ့လူပါတယ်နော်ကျွန်တော်လူပါတယ်မဆိုတန်လေးချောက်သားလေးကမငြိလိုက်ဘူးဖြစ်သွားနော်ပေတော့ကြီးတယ်အဝါရင်ပဲချောက်သားတော့မငြိဘူးဖြစ်သွားတယ်ဝင်နော်ဖလေးဟာမရလားလားဘလောက်မှလဲ900ဟော900ရောက်မရရင်ဖြီးမယ်ဒါလေး900ရောက်မရဘူးလေဝင်နှစ်သိန်းပေးလိုက်တာအကွာတက်နိုင်လေးရနော်900ရောက်မရလား900ရောက်မရဟာဟုတ်ပြီဟုတ်ကျေးဇူးနော်ဒါလေးဖြီးပေးလိုက်ညီမ